မင်္ဂလာပါရှင်ဆယ်လီဝတ်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆယ်လီသတင်းတွေကိုစတင်တင်ဆက်ပြီးတော့မှာဖြစ်ပါတယ်ရှင်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဖခင်ဖြစ်သူရဲ့အနောက်ဆုံးကျန်ရှိခဲ့တဲ့ရိုးပြားလေးကိုရန်ကုန်မြို့တဲကိုမျှော်ရင်ဝန်ထမ်းရဲ့ရေးတွေချနေတဲ့နန္ဒာလိုင်းရဲ့ဆောင်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ် နန္ဒာလိုင်းရဲ့ဖခင်ဟာအောက်ဆီဂျင်ဆန်တဲ့တက်ရှူနေရတာအချိန်ကာလကြာမြင့်နေပြီပဲဖြစ်ပါတယ်အခုလိုရုပ်တွေ့ခွဲလွန်သွားတဲ့အတွက်သာသမိတွေအကုန်လုံးကဝန်ထဲပူဆွေးနေကြတာဖြစ်ပါတယ်ဒီကနေ့နေ့တည်းမှာရှေဝေးတုတ်တမ်းမတချို့ပစ္စည်းတွေပဲဖြစ်ပါတယ်နာယီခန္ဓာကိုတော့မိသားစုဝင်များသာလာရောက်ခဲ့ကြတာဖြစ်ပါတယ်မကြသေးခင်နာယီပိုင်းလောက်ကစိန်ဖြိုလိုင်းလူမှုကွန်ရက်စာမျက်နှာ
ပြည်သူတွေအတွက်ဒီသတင်းလေးကိုတင်ဆက်ပေးလိုက်ရပါတယ်ရှင် ပြည်သူများအားလုံးပျော်ရွှင်စရာနေ့အတိုင်းကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင် ပြည်သူများလုံးပျော်ရွှင်စရာနေ့အတိုင်းကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်